အလုံးမင်းမင်္ဂလာပါဒီနေ့အတွက်ပရိသတ်တို့ကိုပြောပြပေးခြင်းနဲ့ကျမ်းမာရေးဆိုင်ရာအကြောင်းအရာများကတော့အသေးကျမ်းမာရေးတွင်အထောက်ကူပြုတဲ့အစားအစာ၁၀မျိုးအကြောင်းကိုပြောပြပေးသွားမှာပါဝင်ရောက်အားပေးနားဆင်ပေးကြပါဦးနော်အသေးကျမ်းမာရေးအတွက်အထောက်ကူပြုတဲ့အစားအစာစီအသေးဟာခန္ဓာကိုယ်ရဲ့ဇီမကမဖြစ်စဉ်မှာအဓိကအရေးပါတဲ့အစိတ်ပိုင်းတစ်ခုဖြစ်ပါတယ်အသေးရဲ့အရေးကြီးလုပ်ငန်းကတော့ခန္ဓာကိုယ်ထဲကမလိုလားအပ်တဲ့အစိတ်အတောက်နဲ့အညစ်အကြေးတွေကိုခြေဖြက်စထုတ်ပေးတာဖြစ်ပါတယ်အသေးကျမ်းမာရေးမကောင်းတော့ဘူးဆိုရင်တော့အဝလွန်ခြင်းအသေးအစီဖုံးခြင်းနဲ့နာရာရှည်အသေးယောဂတွေခံစားရစေပါလိမ့်ဒီလိုတွေမဖြစ်ပွားရအောင်အသေးကျမ်းမာရေးအတွက်အခုဖော်ပြပေးမယ့်အစားအစာ၁၀မျိုးစသည်ပါလိမ့်နံပါတ်၁တမယာမျိုးဝင်အပင်တွေဖြစ်တဲ့တမယာသီးရှောက်သီးနဲ့လိမ္မော်သီးတို့မှာပါတဲ့ဗီတာမင်စီဟာအစာခြေစနစ်ကိုကောင်းမွန်စေပြီးတော့အသေးမှာရှိတဲ့အစိတ်အတောက်တွေကိုဖယ်ရှားပေးနိုင်ပါတယ်နံပါတ်၂ပန်းဒီမှာပါဝင်တဲ့မယ်လစ်အက်ဆစ်ဟာကင်ဆာရောဂါဖြစ်ပွားစေမှုကိုဟန့်တာပေးနိုင်ပြီးအသေးရဲ့လှုပ်ဆောင်မှုတွေကိုပါအထောက်အကူဖြစ်စေပါတယ်။နံပါတ်၃ Grapefruit ဒီမှာပါဝင်တဲ့ကြားသံဗီတာမင် C နဲ့ Antioxidant တွေဟာအသေးကိုတတ်ရှင်းစေနိုင်တဲ့အတွက် Grapefruit ဒီဖြော်ရည်ကိုနေ့စဉ်တောက်သုံးပေးသင့်ပါတယ်။နံပါတ်၄ကျေတုံဖြူဟာအသေးကိုတန့်ရှင်းစေတဲ့အကောင်းဆုံးအစားအစာပဲဖြစ်ပါတယ်။ကျေတုံဖြူစားသုံးခြင်းဟာအသေးရဲ့အရေးကြီးတဲ့လှုပ်ဆောင်မှုတွေကိုအားကောင်းစေပါတယ်။နံပါတ်၅မုံလာဥနီစားသုံးပေးခြင်းဟာအသေးရဲ့လှုပ်ဆောင်မှုတစ်ခုလုံးကိုပပိုးပေးပြီးသွေးကိုတန့်စင်ပေးနိုင်ပါတယ်။နံပါတ်၆ Green Tea တောက်သုံးပေးခြင်းဟာအရေးတောက်ခြင်းကြောင့်အသေးပစ္စည်းချင်းနဲ့အသေးအစီဖုံးခြင်းကိုတက်တာစီပါတယ်။နံပါတ်9သောပတ်ဒီကိုအနည်းဆုံးတစ်ပတ်တစ်ခါစားသုံးပေးခြင်းဖြင့်အသေးပစ္စည်းနိုင်ခြင်းညော့နေစီပါတယ်။နံပါတ်10ပစ်ကြပြီးမှာအမီနိုအက်ဆစ်နဲ့အိုမီဂါ3တို့ပါဝင်တာကြောင့်အသေးကျန်းမာရေးအတွက်ပုံမှန်စားသုံးပေးစီပါတယ်။နံပါတ်5ပန်းကော်ဖီစိမ်းမှာအမြင့်တဲ့ဗီတာမင်တွေကြွေဝစွာပါဝင်တာကြောင့်အစာချေစနစ်ကိုကောင်းမွန်စေပြီးအသေးမှာရှိတဲ့အစိတ်အတောက်တွေကိုဖယ်ရှားပေးနိုင်ပါတယ်နံပါတ်10အစာစာချစ်ပြုတ်တဲ့အခါအသုံးပြုတဲ့ဆန္ဒဟာခန္ဓာကိုယ်ရဲ့ခုခံစွာကိုတိုးတက်စေပြီးအသေးဆဲရီရဲ့လှုပ်ဆောင်မှုကိုပါညှိမှစေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဖတ်ပြပေးမယ့်ကျမ်းမာရေးဆိုင်ရာအကြောင်းအရာများကိုလည်းဝင်ရောက်အားပေးနားဆင်ပေးကြပါဦးနော်